မင်္ဂလာပါရှင်မိုင်းစတိုင်မြန်မာရဲ့စေရို့အကြောင်းအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါစေရို့အကြောင်းအစီအစဉ်မှာတော့ကနေဒီယန်ဆိုတော့ရှောင်းမန်တန်နဲ့ပတ်သက်ပြီးတော့သိချင်ကြမယ့်အချက်၅ချက်ကိုမျှဝေပေးချင်ပါတယ်နော်ရှောင်းကိုချစ်တဲ့ပရိသတ်တွေဆိုရင်တော့ဒီအကြောင်းတွေကိုသိပြီးသားဖြစ်မှာပါနော်မောစတီးရဲ့မဆခုနေတီချင်ပါမယ်ရှော့တော်ကွန်တော့အမမြင့်11 11စေရောင်းဝယ်ရမှာတော့တစီမျိုးစားတင်းမောင်းများစွာကို90ရာခိုင်နှုန်းထိ short ဆိပ်ဖြင့်ဝယ်ယူနိုင်မယ့်ပြင်သတ်မှတ်ချိန်တွင်17ချက်ဖြင့်ဝယ်ယူနိုင်မယ့်အစီအစဉ်လဲပါဝင်လာကြောင်း short app ကို download လုပ်ပြီး level 11စီရောက်မှုတော်ကြီးမှာပါဝင်လိုက်ကြရအောင်။ Shawn Mendes ကို1998ခုနှစ် August လ10ရက်နေ့ကကနေဒါနိုင်ငံမှာမွေးဖွားခဲ့တာဖြစ်ပါတယ်။မိခင်ဖြစ်သူကတော့အင်္ဂလန်နိုင်ငံသူ၊ဖခင်ဖြစ်သူကတော့ပေါ်တူဂီဖြစ်ပါတယ်။အရှင်မြင့်ကတော့6ပေနှလမရှိပါတယ်။ခုလိုနမဲကျော်အဆူတော်မဖြစ်လာခင်ကနမဲကျော်သချင်းတွေကိုကာဘာတီဆိုရင်းနဲ့လည်းလူသိများပါတယ်။ပီယာနိုဂီတာတို့ကိုလည်းကောင်းစွာတီးတက်ပြီးတော့အခုလိုကာဘာသချင်းတွေတီးဆိုရင်းနဲ့ Subscriber တန်းချီရရှိခဲ့ပါတယ်။2014ခုနှစ်ကပထမဆုံးပွဲဦးထွက်သချင်းထွက်ရှိခဲ့ပြီးတော့အဆူတော်အဖြစ်ပရိသတ်တွေအသိအမှတ်ပြုလာခဲ့ပါတယ်။အခုလိုအဆူတော်မဖြစ်ခင်ကလည်းတရုတ်ဆောင်ဖြစ်ချင်းခဲ့တယ်လို့ပြောခဲ့ပူပါတယ်နော်။အယောင်မှာအပြာရောင်ကိုနှစ်သက်ပြီးတော့အားကစားလုပ်ရတာကိုကြိုက်နေသက်ပါတယ်။ရေကူးတာကိုနှစ်သက်ပြီးမဲ့ရေအရန်နှစ်တာမျိုးကိုတော့မကြိုက်ပါဘူး။အစားစာထဲမှာမနက်စာဖြစ်စားကြတဲ့ဆီရီယယ်ကိုနှစ်သက်ပါတယ်။ဒါပြင်ကျဲဥမွေကျော်ဘာဒန်သီးချောကလက်ချစ်ကူကီစားအတွေကိုလည်းနှစ်သက်တယ်လို့သိရပါတယ်။ချစ်ရည်နဲ့ပတ်သက်လို့တော့ဟိုးရင်ကလေးကတငယ်ချင်းဖြစ်ကြတဲ့ကမီလာကပယ်ရိုနဲ့တွဲနေတယ်လို့သိရပါတယ်။အရင်တုန်းကလည်းသူတို့နှစ်ယောက်နဲ့ပတ်သက်လို့ဒိတ်တင်တဲ့တွေထွက်လာခဲ့ပြီးမြဲလေနှုတ်လုံးကညှင်းပယ်ခဲ့ကြပါတယ်။ဒါပေမဲ့လက်ရှိမှာတော့အတီးပြုတ်လိုက်ပြီးလို့သိရပါတယ်နော်။ဒါကတော့အားလုံးချစ်ကြတဲ့ကနေဒီယန်အဆိုတော်လေးရှောင်းမန်ဒက်စ်နဲ့ပတ်သက်ပြီးတော့စိတ်ဝင်စားစရာကောင်းတဲ့အချက်လေးတွေကိုမျှဝေပေးခဲ့တာပါ။နောက်လာမယ့်စေရို့အကြောင်းအစီအစဉ်မှာဆိုလို့ရှိရင်တခြားစိတ်ဝင်စားစရာကောင်းတဲ့အနုပညာရှင်တွေရဲ့အကြောင်းကိုဆက်လက်ဖော်ပြပေးသွားပါဦးမယ်။ဒီစေရို့အကြောင်းအစီအစဉ်မှာအမားလေးတွေပါသွားရင်လည်းသိခံနားလည်ပေးပါလို့တောင်းဆိုချင်ပါတယ်နော်။နောက်အစီအစဉ်တွေမှာအများကြီးကြိုးစားသွားပါမယ်။ကျေးဇူးတင်ပါတယ်ရှင်။